အားလုံးမင်္ဂလာပါကျွန်တော်တို့အရင်ဗီဒီယိုမှာမလုပ်ခဲ့ဆိုတော့တစ်ချက်ပြင်ပြီးကျွန်တော်ရှင်းပြရမယ်ကျွန်တော်တို့အရင်ဗီဒီယိုမှာ recursive function ဘယ်လိုရေးလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးခဲ့တယ်ပြီးတော့လို့ရှိရင်ကျွန်တော် exercise 3ခုလုပ်ပေးခဲ့တယ်နောက်ဆုံးတစ်ခုကိုကြောက်လို့ရှိရင်ဒီတစ်ခုကျန်ခဲ့တယ်ကျွန်တော်တို့အောက်ဆုံးဆို factorial ပြီးတော့လို့ရှိရင်ဒီ sum of the digits ဆိုတဲ့ဥစ္စာတစ်ခုရယ်ပြီးတော့ reverse string ဆိုတဲ့ဥစ္စာတစ်ခုရယ်ကျွန်တော်ရှင်းပြခဲ့တယ်3ခုကျွန်တော်လုပ်ခဲ့တယ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော် reverse any number ဆိုတဲ့ဥစ္စာကိုကျွန်တော်ကိုလုပ်ကြည့်ပါလို့ကျွန်တော်ပြောခဲ့တယ်ပြီးတော့လို့ရှိရင်ဒီဗီဒီယိုမှာကျွန်တော်ဖြေကိုပြောပြရင်မလို့ပြောခဲ့တယ်ဒါပေမဲ့လည်းပဲတချို့လူတွေကအစိမပြေနားမလည်ဘူးဖြစ်နေမှာစိုးလို့ဆိုပြီးကျွန်တော်ဒီဗီဒီယိုအမှန်တိုင်းဆိုလို့ရှိရင်ကျွန်တော် module နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုကျွန်တော်ရှင်းပြဖို့ပဲအဲ့ဒီဥစ္စာမလုပ်တော့ဘဲနဲ့အရင်ဗီဒီယိုမှာကျွန်တော်ထားခဲ့တဲ့ exercise တစ်ခုကိုကျွန်တော်ဘယ်လိုရေးလိုက်လဲဆိုတော့ဥစ္စာပြန်ပြီးရှင်းပြရမယ်ဟုတ်ပြီလားဗီဒီယိုအရင်အရှိကြီးမလုပ်တော့ဘူးဒီဥစ္စာအရင်ဗီဒီယိုမှာထားခဲ့တဲ့ exercise တစ်ခုကိုကျွန်တော်ရှင်းပြအောင်ပဲလုပ်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုမှာကျွန်တော်ပြောခဲ့တဲ့အတိုင်းရေးထားတဲ့ဥစ္စာကျွန်တော်ပြမယ်လို့ပြောခဲ့တယ်အဲ့ဒီစာပြမယ်ဆိုတဲ့ဥစ္စာဒီဥစ္စာပါကျွန်တော်ရေးလိုက်တဲ့ဥစ္စာကဘာလဲဆိုတာဘယ်လိုလေးဖြေရလဲဆိုတော့ကျွန်တော်တစ်ချက်ရှင်းပြရမယ်ကျွန်တော်မေးခွန်းမှာဗာပြောထားလဲဆိုလို့ရှိရင် any number လို့ပြောခဲ့တဲ့အတွက်ကြောင့်မလို့ positive လည်းဖြစ်နိုင်တယ် negative number လည်းဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်သိရမယ့်ဥစ္စာကဘာလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော် minus အခြေအနေနဲ့လာလို့ရတယ် plus အခြေအနေနဲ့လာလို့ရတဲ့အခြေအနေဖြစ်တာမို့လို့အခုကျွန်တော်ဒီဥစ္စာကိုကျွန်တော် run ကြည့်မယ်ဟိုဒီဥစ္စာကို run ဖို့ဆိုလို့ရှိရင်Okay ကျွန်တော်အခု result အနေနဲ့ဘာပြန်ပြီးလဲဆိုလို့ရှိရင်1 2 3 4 5 6ဥစ္စာ minus ပါတဲ့ဥစ္စာကြလို့ရှိရင်အနှုတ်ဥစ္စာကိုကျွန်တော်အနှုတ်ကကြလို့ရှိရင်အနှုတ်ကအမြဲတမ်းအရှိမှာပဲဖြစ်နေရမယ်အခြေအနေမျိုးဖြစ်တဲ့အတွက်ကြောင့်မို့အနှုတ်ကိုအဲ့မှာထားမယ်ကျန်တဲ့ဥစ္စာနောက်မှာရှိနေတဲ့ကဏ္ဍတွေကြလို့ရှိရင်8765ဆိုတဲ့ဥစ္စာကျွန်တော်ပြောင်းသွားလိုက်ဟုတ်ပြီလားအဲ့တော့ကျွန်တော်လုပ်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံမျိုးလုပ်မလဲဘယ်လိုစဉ်းစားမလဲဆိုတာကိုကျွန်တော်ပြန်ပြီးစဉ်းစားကြည့်အောင်အဲ့တော့ minus လာတဲ့အခြေအနေမဟုတ်ဘူးပုံမှန်လာတဲ့အခြေအနေကိုကျွန်တော်စဉ်းစားကြည့်မယ်ပုံမှန်လာတဲ့အခြေအနေဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီအပေါ်ဆုံးကရေးထားတဲ့စာကြောင့် -k ဥစ္စာကိုကျွန်တော်ခဏဖြတ်ထားမယ်ဖြတ်ပွားရည်ဆိုလို့ရှိရင်တခြားအခြေအနေကြည့်အောင်ကျွန်တော်ဒီ reverse လုပ်တဲ့ဥစ္စာမှာတခြားနည်းလမ်းတွေရှိတယ်တခြားနည်းလမ်းတွေဆိုတဲ့ဥစ္စာကျွန်တော်တွေlog ကိုသုံးပြီးတော့ဒီကဏ္ဍကဥပမာဆိုလို့ရှိရင်ဥပမာနဲ့ကျွန်တော်ပြမယ်ဆိုလို့ရှိရင်131ဆိုတဲ့ခါ131မဟုတ်1နဲ့3ဆိုတဲ့ခါကျရင်ကျွန်တော်တွေ300ဆိုလို့ရှိရင်300ဆိုပြီးဖြည့်ရမယ်300အပေါင်း20အပေါင်းဟုတ်လားမှာပေါ့အဲ့တော့3ဆိုတဲ့ခါကျလို့ရှိရင်အဖြေကဘယ်လောက်ရလာမလဲဆိုလို့ရှိရင်3နှစ်ဒီဥစ္စာ1ဖြည့်ရလိမ့်မယ် sorry အဲ့တော့1ဆိုတဲ့ခါကျလို့ရှိရင်3နှစ်1ဆိုပြီးဖြည့်ရလိမ့်မယ်ဟုတ်လားမှာအဲ့လိုပုံစံမျိုးဖြည့်ရမယ်အဲ့တော့ကျွန်တော်တို့3ကိုရလာတဲ့ခါကျရင်ဒီ3ကဘယ်နှခုမြောက်နေရာကိုသွားရမလဲဥပမာဆိုရာခုမြောက်လား10ခုမြောက်လား1000ခုမြောက်လား1000ခုမြောက်လားဆိုတော့ဥစ္စာကျွန်တော်ရှာရမယ်အဲ့ခါကျလို့ရှိရင်ကျွန်တော် log ကိုသုံးရလိမ့်မယ် log ကိုသုံးမှအဲ့လိုမျိုးရှာလို့ရတယ် log ကိုမသိရလို့ဆိုလို့ရှိရင်ခဏထားတာနောက်ပိုင်းကျလို့ရှိရင်နောက်လာတဲ့ဗီဒီယိုမှာကျွန်တော်ရှင်းပြရမယ်အဲ့ log ကိုသုံးမှုတော့ဆိုလို့ရှိရင်ကျွန်တော် module တစ်ခုကိုကျွန်တော်တော့ math module ကိုကျွန်တော်သုံးရလိမ့်မယ်အဲ့အတွက်ကြောင့်လို့ကျွန်တော် module အကြောင်းလည်းမရှင်းပြရသေးဘူး module အကြောင်းလည်းမရှင်းရင်ကျွန်တော်mathematics ဘိုင်းအောင်လည်းကျွန်တော်မသိတဲ့လူတွေရှိနေတယ်အဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာတွေမသုံးမဲ့နဲ့ကျွန်တော်တို့အရင်ဗီဒီယိုတွေမှာလေ့လာရတဲ့ဟာလေးတွေကိုပဲသုံးပြီးတော့ကျွန်တော်ဒီ string ကို reverse လုပ်ကြည့်မယ်ဆိုပြီးတော့အဲ့ဒါကြောင့်မို့ကျွန်တော်ဒီဥစ္စာမှာဆိုရင်ကျွန်တော်သိလာတဲ့ဟာလေးတွေပဲကျွန်တော်သုံးပြီးတော့ reverse လုပ်ထားတယ်အဲ့တော့ကျွန်တော်သိလာတဲ့ဟာပဲသုံးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေဘာလုပ်မလဲဆိုလို့ရှိရင်ရလာတဲ့ string ကိုnumber ကို string နေနဲ့ပြန်ပြောင်းပြီးတော့အဲ့ဒါကိုပြန်ပေါင်းပြီးတော့ပြန်နံပါတ်ပြန်ပြောင်းမယ်အဲ့လိုပြန်လုပ်မှာဟုတ်လားအဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ရှင်းပြရင်းဆုံးအခုလောက်ဆိုမှကျွန်တော်တို့positive number လို့ပဲသဘောထား positive number ဆိုတဲ့ဥစ္စာကိုကျွန်တော်တည်ထားမယ် positive number ဖြစ်တဲ့ဥစ္စာကိုကျွန်တော်ဒေါ်ထားမယ်ဆိုလို့ရှိရင်အခုဘာရင်စလို့အောင်မယ်ဘာရင်စလို့အောင်မယ်ဆိုတဲ့အခါကျရင်ကျွန်တော်ဒီမှာကျတော့ရှင်ဒီအပေါ်စာကြောင်းနှစ်ကြောင်းဥစ္စာကိုကျွန်တော်တို့ comment လုပ်ထားတာမကြည့်နဲ့မကြည့်မှဒီအောက်မှာရှိနေတဲ့ဥစ္စာကိုကြည့်အောင်ပုံမှန်အတိုင်းပဲဟောင်းတော့ကျွန်တော်အပေါ်မှာရေးခဲ့တဲ့အတိုင်းပဲတခုကျွန်တော် exercise လုပ်ခဲ့တယ်မှတ်မိအောင်လားမသိဘူးဒီရှိနေတဲ့ကဏ္ဍတွေကိုပေးလိုက်တဲ့နံပါတ်ဥစ္စာတွေကိုပေါင်းတဲ့ဥစ္စာကိုလုပ်တဲ့ဟာတော့ဆိုလို့ရှိရင်ကျွန်တော်တွေဒါကိုမုတ်ယူလိုက်တယ်ယူရတဲ့ခါကျရင်ကြံတဲ့ဟာကိုကြံတဲ့ဥစ္စာကို divide လုပ်ပွဲတစ်ဆင်းနဲ့စားပြီးပြန်ပို့ပြီးတော့ပြန်ပေါင်းတယ်ပေါင်းဝိုင်းဆိုတဲ့ခါကျနောက်ဆုံးကြံလာတဲ့ဥစ္စာဆိုလို့ရှိရင် x က30အောက်ရောက်တဲ့ခါကျလို့ရှိရင်ကျွန်တော်တွေအဲ့တန်ကိုတန်းပြီးတော့တန်းပြန်လုပ်တဲ့အခြေအနေမျိုးတော့ဒီဥစ္စာမှလည်းဒီလိုပုံစံမျိုးပဲတကယ်လို့ x က30ထက်နည်းတယ်ဆိုလို့ရှိရင်အဓိပ္ပာယ်ဘာလဲဆိုရင်ကဏ္ဍတစ်ခုတည်းရှိတဲ့အခြေအနေမျိုးဆိုလို့ရှိရင်ကျွန်တော်တန်းပြီးတော့တိုက်ရိုက်ပြန်လို့ရဥပမာဆိုရင်ကျွန်တော်ပြောချင်တဲ့အခြေအနေမျိုးကဘယ်လိုအခြေအနေမျိုးမှလဲဆိုလို့ရှိရင်ဒါလေးကိုကျွန်တော်ခဏဖြတ်သွားလို့ရှိရင်ကျွန်တော်1ဆိုပြီးပြီးမယ်ဆိုလို့ရှိရင်1ဆိုတဲ့ဥစ္စာကတစ်ထက်နဲ့30ထက်ငယ်တဲ့အတွက်ကြောင့်မလို့ချစ်ချင်းမဲ့တူဥစ္စာတစ်လုံးပဲရှိတဲ့အတွက်ကြောင့်ကျွန်တော်တိုက်ရိုက်ပြန်လာပြီးအဲ့ခါကျကျွန်တော်တစ်လို့ပြန်ပေးတယ်တကယ်လို့17ဆိုပြီးတော့တာမဟုတ်17ဆိုပြီးကျွန်တော်ပေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်အရင်ဆုံးအနေနဲ့ဒီ12ဆိုတဲ့ဥစ္စာကိုကျွန်တော်
10နဲ့မုတ်လောက်လိုက်မယ်မုတ်ရှာမယ်မုတ်လို့မယ်ဆိုတာဘာလို့ဆိုလို့ရှိရင်အကျွင်းကိုရှာတယ်အကျွင်းရှာတဲ့ခါကျတော့12ထဲဆိုတဲ့ခါကျတော့10နဲ့စားတဲ့ခါကျတော့အကျွင်းကဘယ်လောက်လဲဆို2ကျန်နိုင်မယ်အဲ့2ကိုကြလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆို string မျိုးစားကိုပြောင်းလိုက်မယ်ဘာကြောင့်ဆိုရင်ကျွန်တော် string မျိုးစားပြောင်းလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကနန်းဆိုလို့ရှိရင်ဥပမာဆိုလို့ရှိရင်2အပေါင်း1ဆိုတဲ့ခါကျရင်ကျွန်တော်တို့ result အနေနဲ့ဘာပြန်ပေးလဲ3ပေးလိမ့်မဟုတ်လားကနန်းဖြစ်တဲ့တင်ကြလို့ရှိရင်တကယ်လို့ကျွန်တော်တို့ကနန်းမဟုတ်ဘဲနဲ့ string မျိုးဆောက်တာကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်2ပေါင်း1ဆိုတဲ့ခါကျကျွန်တော်တို့ဗာပေးမယ်21ဆိုပြီးတော့ result ကပြန်ပေးလိုက်ဘာလို့ဆိုတော့ string ကိုကြာလို့ရှိရင်စကားလုံး character တစ်ခုနဲ့တစ်ခုဒါမှမဟုတ်လို့ရှိရင် character တစ်ခုတည်းပိုတဲ့ဥစ္စာဟိုနောက်ထပ်ဟာနဲ့ပေါင်းတဲ့ခါကျလို့ရှိရင်အဲ့ string တစ်ခုပေါင်းလိုက်တယ်ဆိုတဲ့အသေးပဲပုံစံဖြစ်တယ် character ကိုပေါင်းလိုက်တယ်ဆိုတဲ့အသေးပဲပုံဖြစ်တော့ကျွန်တော်တို့လိုချင်တဲ့ပုံစံမျိုးဖြစ်တယ်ဟုတ်ပါဥပမာဆိုလို့ရှိရင်3ဥပမာဆိုရင်ကျွန်တော်အခုဥပမာအနေနဲ့ကျွန်တော်ပြချင်တဲ့ဥစ္စာ432ဆိုတဲ့ဥစ္စာကျွန်တော် reverse လုပ်ချင်တယ်ဆိုတဲ့ခါကျရင်ကျွန်တော်ဘာလုပ်အောင်မလဲဆိုလို့ရှိရင်2အပေါင်း3အပေါင်း4ဆိုတဲ့ဥစ္စာစကားလုံးတွေကိုပေါင်းလိုက်မယ်ဆိုကျွန်တော်တို့ဘာရလာမလဲဆိုလို့ရှိရင်ဒီလိုမျိုး string တစ်ခုရမယ်2 3 4ဆိုတဲ့ string ရမယ်ရလာတဲ့ဥစ္စာကိုကျွန်တော်တို့ integer မျိုးစားကိုပြောင်းလိုက်မယ်ဆိုလို့ရှိရင်ဘာရလာမလဲဆို integer မျိုးစားပြောင်းလိုက်ပြီဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုလို့ရှိရင်သူက2 3 4ဆိုတဲ့ဥစ္စာရလာလိမ့်မယ်ဟုတ်တယ်မလားအဲ့ဒီအတွက်ကျွန်တော်ဒီလိုပုံစံမျိုးလုပ်လိုက်ဟုတ်ပြီလားအဲ့တော့အခုကျွန်တော်ဘာလုပ်မလဲဆိုရင်ဒီလိုပုံစံမျိုးလုပ်ဖို့ကြိုးစားကြည့်မယ်ပေးလာတဲ့ကနန်းကိုကျွန်တော်တို့ခုချင်းစီကိုဖြုတ်သွားလို့ရှိရင်အဲ့ဒါကို string အနေနဲ့မျိုးစားပြောင်းလိုက်မယ်ပြောင်းမှအဲ့ string တွေကိုကျွန်တော်ပေါင်းလိုက်မယ်ပေါင်းမှအဲ့ဆိုတဲ့ခါကျရင်ရလာတဲ့ result ကိုပေါင်းလို့နောက်ဆုံးပြီးသွားတဲ့ချိန်ကျလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်အဲ့ဒါကို integer မျိုးစားနဲ့ပြန်ပြအောင်ဘာလို့ဆိုရင်ကျွန်တော်တို့ပေးလိုက်တဲ့ဥစ္စာဒီ reverse လုပ်တယ်ဆိုတဲ့ဥစ္စာ integer ကိုပေးပွားလို့ရှိရင် integer ပြန်လို့ချင်တာ reverse လုပ်ပြီးတဲ့ integer ပြန်လို့ချင်တဲ့ကြောင့်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနန်းပေးလိုက်တဲ့ဥစ္စာကိုကျွန်တော်ပြန်ယူမယ်ဘာအနေနဲ့ပြန်ယူမလဲဆိုရင် integer အနေနဲ့ပြန်ယူဖို့လိုတယ်အဲ့တော့နောက်ဆုံးမှာကျွန်တော် integer ပြောင်းဖို့လိုမယ်အဲ့တော့ကျွန်တော်ဆက်ဆောက်ဆုံးစကြည့်ရမယ်ဆိုရင်ဒီနေရာနေစကြည့်အောင်ရလာတဲ့ကနန်းကိုကျွန်တော်10နဲ့စားမယ်10နဲ့စားမယ်ဆိုတော့စားပွားလို့ရှိရင်အကျွင်းချန်တဲ့ဥစ္စာကိုယူမယ်ဥပမာဆိုကျွန်တော်12ပေးတယ်ဆိုတော့ထားပါတော့ဒီမှာ12ပေးလိုက်တယ်ဆိုလို့ရှိရင်12ကို10နဲ့စားတဲ့ခါကျရင်အကျွင်းဘယ်လောက်ကျန်မလဲ2ကျန်မယ်အဲ့2ကိုကျွန်တော် string မျိုးစားနေပြောင်းမွှားပြီဆိုလို့ရှိရင်နောက်တစ်ချိန်ဒီ function ပြန်ခေါ်မယ်ရလာတဲ့ result ကိုကျွန်တော် string နဲ့ပြောင်းမွှားပြီဆိုလို့ရှိရင်ပြန်ပေါင်းမယ်ဒါနဲ့ပေါင်းမွှားပြီဆိုလို့ရလာတဲ့ result ကိုပြန်ပြီး integer မျိုးစားနေပြန်ပေါင်းလိုက်မယ်ပြန်ပြောင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်နောက်ဆုံး result ကအမြဲတမ်း integer ဖြစ်နေမယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ကျွန်တော်စစ်ချင်းစီပြန်သွားမယ်ဟုတ်ပြီလားအဲ့တော့ပထမဆုံးချိန်ကျွန်တော်12ကိုထည့်လိုက်တဲ့ခါကျရင်ဘာဖြစ်လဲဆိုတော့ကျွန်တော်ကြည့်ကြည့်အောင်12ကိုထည့်မယ်ဆိုလို့ရှိရင်12က10ထက်ငယ်သလားမငယ်ဘူးမငယ်တဲ့ခါကျတော့ဒီနေရာရောက်လာမယ်အဲ့တော့ result ကဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်comment အနေနဲ့ကျွန်တော်ရေးမယ် return ဟုတ်ပြီလား in ဆိုတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် str 12ကို10နဲ့စားတဲ့ခါဘယ်လောက်ရလဲ2ဖြစ်တယ်ဟုတ်တယ်မအဲ့တော့2ဆိုတဲ့ခါဒီလိုပုံစံမျိုးဖြစ်မယ် string မျိုးစားကိုပြောင်းလိုက်တဲ့အတွက်ကြောင့်ဘာဖြစ်မလဲဆိုလို့ရှိရင်2ဆိုပြီးတော့ရလာလိမ့်မယ်ဟုတ်တယ်မ string မျိုးစား2ကိုရလာလိမ့်မယ်ပြီးသွားပြီဆိုလို့ရှိရင် str ပြီးသွားရင်ဒီ function ကိုကျွန်တော်ပြန်ခေါ်မယ်ခါကျလို့ရှိရင်ကျွန်တော်ဘာဖြစ်မလဲဆိုလို့ရှိရင်ဒီ function reverse number ဆိုတဲ့ function ကိုကျွန်တော်ရေးထားတယ်အဲ့ number တွေကိုကျွန်တော်အခုရှိလာတဲ့ပေးလိုက်တဲ့12ကိုကျွန်တော်10နဲ့စားလိုက်မယ်စားတဲ့ခါကျလို့ရှိရင်ဘယ်လောက်ဖြစ်အောင်မလဲဆိုတော့1ရလာရင်ဘာကြောင့်ကျွန်တော် divided ဆိုတဲ့ဥစ္စာကိုကျွန်တော်တုံးထားတဲ့အတွက်ကြောင့်မလို့1ဆိုပြီးရလာလိမ့်မယ်အဲ့တော့1ဆိုတဲ့ဥစ္စာအပေါ်ပြန်ပြောင်းလိုက်တဲ့ခါပြန်ပို့လိုက်တဲ့ခါကျရင်ဘာရလာမလဲဆိုလို့ရှိရင်integer မျိုးဆက်ဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ပြန်ပြီးပေးလာမယ် result ကဘာမျိုးဆက်ပဲဖြစ်မယ်ဆို integer အနေနဲ့ပြန်ရောက်လာလိမ့်မယ်အဓိပ္ပာယ်ကဘာလို့ဆိုတော့ဒီ function ကိုကျွန်တော်ပြောင်းလိုက်တဲ့ခါကျရင်1ဆိုတဲ့ဥစ္စာ1ဆိုပြီးပြန်ရောက်လာလိမ့်မယ်ဒါပေမဲ့ဒီဥစ္စာကနန်းဖြစ်နေလိမ့်မယ်ဟုတ်ပြီလားကနန်းဖြစ်တဲ့ခါကျွန်တော်ဒီ str ဆိုတဲ့ဥစ္စာကိုကျွန်တော်ထည့်လိုက်တဲ့ခါကျရင်ဘာဖြစ်မလဲဆိုလို့ရှိရင် string မျိုးစားအနေနဲ့ဖြစ်လိမ့်မယ်အဲ့တော့ဒီဥစ္စာဘာဖြစ်မလဲဆိုလို့ရှိရင်1ဆိုပြီးတော့ဖြစ်သွားလိမ့်မယ်အဲ့တော့2အပေါင်း1ဆိုတဲ့ခါကျရင် result ကဘာဖြစ်မလဲဆိုလို့ရှိရင် in 21ဆိုပြီးဖြုတ်သွားလိမ့်မယ်21ဆိုပြီးဖြုတ်သွားတဲ့ဥစ္စာဒီ in ဥစ္စာတွေကိုကျွန်တော်ထည့်ရတဲ့အတွက်ကြောင့်မလို့ဘာရလာလဲဆို21ဆိုပြီးရအဲ့တော့ result ကဘာဖြုတ်အောင်မလဲဆိုရင်21ဆိုပြီးရလာလိမ့်မယ်ဟုတ်ပြီလားအဲ့တော့စနစ်ကိုထည့်ရင်ကျွန်တော်21လို့ရလာတကယ်လို့ minus ကိုထည့်မယ်ဆိုလို့ရှိရင်ရော minus ကိုထည့်မယ်ဆိုဘာဖြစ်မလဲဆိုတော့ကျွန်တော်ကြည့်ကြည့်မယ်အဲ့တော့ minus ကိုထည့်မယ်ဆိုခါကြလို့ရှိရင်ကျွန်တော်တို့ဒီဥစ္စာမှာပုံမှန်အဖြစ်ကျွန်တော်အပေါ်ဆုံးမှာကျွန်တော် x equal to in x ဆိုပြီးကျွန်တော်ရေးလိုက်တယ်တကယ်တမ်းဆိုလိုတော့မလို့ဘာကြောင့်ကျွန်တော်အမြဲတမ်းတန်ဖိုးတွေကိုstring အနေနဲ့ integer မျိုးစားအနေနဲ့ပြန်ပို့တယ်ဒါပေမဲ့လည်းကျွန်တော်လုံးဝသေချာ confirm ဖြစ်အောင်တကယ်လို့များကျွန်တော်ဒီနေရာမှာ12မဟုတ်ပါနဲ့1 2ဆိုပြီးကျွန်တော်ပို့ခဲ့မယ်ဆိုလို့ရှိရင်အပေါ်မှာဖမ်းလို့ရအောင်ဆိုပြီးတော့ကျွန်တော်ထည့်ခဲ့တကယ်လို့ minus ဘာညာနဲ့ဆိုလို့ရှိရင်ပြဿနာမဖြစ်အောင်တကယ်လို့တက်ပြီးတော့ကျွန်တော် minus ဘာညာရှိတဲ့ဥစ္စာကျွန်တော်ပို့မယ်ဆိုလို့ရှိရင်ပြဿနာမဖြစ်ဘူးဟုတ်ပြီလားအဲ့တော့1 2 3ဆိုကျွန်တော်ထည့်ပို့ကြည့်ကြည့်မယ် -1 2 3ဆိုပြီးတော့ပြန်ထွက်လာဟုတ်ပြီဒါပေမဲ့ဒီဥစ္စာမှာ
ဘာကြောင့်မရတာလဲဆိုလို့ရှိရင်ကျွန်တော် minus case ကိုကျွန်တော်ဖြတ်ထားတဲ့အတွက်ကြောင့်အဲ့တော့ minus case ကိုရအောင်ဒါလေးကိုကျွန်တော်ပြန်ဖြတ်ပြီးတော့ပြန် run မယ်ဆိုလို့ရှိရင် -321 ဆိုပြီးတော့ကျွန်တော်ပေါ်လာတယ်။ Okay ဘာတွေမပြောရတော့ဆိုတော့ကျွန်တော်ရှင်းပြရမယ်။တကယ်တော့အခုနောက်တော့ကျွန်တော်ရေးလိုက်တဲ့ပုံစံအတိုင်းပဲဘာမှ true ကြမရှိဘူး။ပထမ step ကဘာလဲဆိုလို့ရှိရင်တကယ်လို့ string နဲ့များပေးလာခဲ့တယ်ဆိုလို့ရှိရင်integer မျိုးစောကိုပြောင်းလိုက်ပါပြောင်းလိုက်ဆိုလို့ရှိရင်တကယ်လို့ရလာတဲ့ကဏ္ဍပေးလိုက်တဲ့ကဏ္ဍက30ထက်နည်းတယ်ဆိုလို့ရှိရင်အဲ့ဒါကို30ကိုရလာတဲ့ဥစ္စာဥပမာဆိုလို့ sorry ကျွန်တော်30လို့ပြောပြီးပါ0ထက်ငယ်တယ်ဆိုလို့ရှိရင်ဘာလို့ဆိုရင်အနှုတ်ကဏ္ဍဖြစ်တယ်အနှုတ်ကဏ္ဍဖြစ်တဲ့ခါကျကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်အနှုတ်ကဏ္ဍကိုအပေါင်းကဏ္ဍကိုပြောင်းပြီးတော့ဒီ function ကိုပြန်ထည့်မယ်နောက်ဆုံးရလာတဲ့ result ကို -1 နဲ့ပြန်မြှောက်လိုက်မယ်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်အရင်ဆုံးဘာလုပ်မလဲဆိုလို့ရှိရင်ဥမာကျွန်တော်ဥမာအနေနဲ့ပြန်ပေးရမယ်ဆိုလို့ရှိရင် -1 2 3ပေးလာတယ်ဆိုလို့ရှိရင်ဘာလုပ်မလဲဆိုလို့ရှိရင်အရင်ဆုံးဒီ minus ကိုဖြုတ်လိုက်ပါဖြုတ်ပွားရင်12ကိုဒီ function ကိုထည့်လိုက်ဒီ function ကိုထည့်လိုက်ဆိုတဲ့ဥစ္စာဘယ် function လဲဆိုလို့ရှိရင် reverse number တွေကို12အနေနဲ့ထည့်လိုက်ထည့်ဖို့လို့ရှိရင်ရလာတဲ့ခါကျကျွန်တော်ရှိဘာပြန်ပေးမယ်ပေးလာတဲ့ကဏ္ဍကဘာလို့ဆို21ဆိုပြီးပေးလာတယ်21လို့ပေးလာတဲ့ဥစ္စာကိုကျွန်တော် minus နဲ့မြှောက်လိုက်ပါ21 multiply -1 ဆိုတဲ့ခါကျလို့ရှိရင်ဘာဖြစ်မလဲဆိုလို့ရှိရင်ဘာရလာမလဲဆိုရင်ကျွန်တော်တို့ -21 ပေးလာတယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့ result ပုံစံမျိုးဖြစ်ပါမယ်အဲ့တော့ကျွန်တော်လုပ်လိုက်တဲ့ဥစ္စာဘာလဲဆိုလို့ရှိရင်အရင်ဆုံးရလာတဲ့ကဏ္ဍပေးလိုက်တဲ့ကဏ္ဍအစအဆုံးမဝင်လာတဲ့ကဏ္ဍဘာလဲဆိုတာကြည့်တယ် minus ကဏ္ဍလားဆိုတာကြည့်တယ် minus ကဏ္ဍဆိုတာဘာလို့ဆိုအနှုတ်ကဏ္ဍလားဆိုတာကြည့်တယ်တုံညာထက်ငယ်လားဆိုတာကြည့်တယ်ကြည့်တဲ့အခါကျတကယ်လို့တုံညာထက်ငယ်တယ်ဆိုလို့ရှိရင်ဒီ function ပြန်ခေါ်တယ်ဘာအနေနဲ့ပြန်ခေါ်လဲဆိုလို့ရှိရင်အပေါင်းကဏ္ဍကိုပြောင်းပြီးတော့ပြန်ခေါ်လိုက်တယ်ခေါ်ဖို့ကျန်တဲ့ step တွေအားလုံးခုနကကျွန်တော်ရှင်းပြတဲ့အတိုင်းပဲလုပ်ရမယ်ပြီးရင်နောက်ဆုံးအနေနဲ့ကျွန်တော်တို့ reverse ဖြစ်သွားတဲ့ positive number ကိုပေးလာတဲ့ခါကျရင်ကျွန်တော်အဲ့ဒီဥစ္စာကို -1 အနေနဲ့ကျွန်တော်ပြန်ပြီးတော့ return ပြန်လုပ်လိုက်အဲ့ခါကျရင်ဘာဖြစ်သွားမလဲဆိုလို့ရှိရင်ဘာပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရလာတဲ့ဥစ္စာ1 2 3ဆိုပြီးထည့်လိုက်ဆိုလို့ရှိရင်3 2 1ဒါပေမဲ့ minus ဖြစ်တဲ့ကြောင့်မို့ -3 2 1ဆိုပြီးပြောရမယ်-1 2 3ရတယ်ဟုတ်ပြီဒီဥစ္စာဘာဆိုကျွန်တော် reverse လုပ်လိုက်တာဒီနေရာမှာကျွန်တော်ဒါကိုဘာကြောင့်သုံးလဲဆိုလို့ရှိရင်ကျွန်တော်ခုနရှင်းပြခဲ့တဲ့အတိုင်းပဲတကယ်လို့ string တွေနဲ့လာတဲ့ခါကျလို့ရှိရင်ကျွန်တော်ဖမ်းလို့ရအောင်ဆိုပြီးကျွန်တော်သုံးတာတကယ်တမ်းဆိုလို့ရှိရင်ကျွန်တော်တို့သေချာသိနေဒါလုံးဝ string မလာဘူးဆိုတာကျွန်တော်သိနေဆိုဘာဖြစ်ရမလဲဆိုလို့ရှိရင်ဒီနေရာမှာအမြဲတမ်း positive number ဒီ integer မျိုးစားပဲဖြစ်နေ1 2 3 4 5ဘာညာဆိုပြီးဖြစ်နေရလိမ့်မယ်မဟုတ်လို့ရှိရင်ဒီဥစ္စာကျွန်တော်လိုအပ်တော့မှာမဟုတ်ခုနကျွန်တော်ရေးထားတဲ့ x = int.x ဆိုတဲ့ဥစ္စာလိုအပ်မယ်မထင်ဘူးဟုတ်ပြီလားအဲ့တော့ခုနကျွန်တော်ရှင်းပြတဲ့အတိုင်းပဲဒီနေရာဘာလဲဆိုလို့ရှိရင်တကယ်လို့ minus ဝင်လာတဲ့ခါကျလို့ရှိရင် plus လုပ်ပြီးသွားလို့ရှိရင်ရလာတဲ့ result ကို minus ကိုပြန်ပြောင်းတဲ့ stack လေးတစ်ခုဖြစ်တယ်ကျန်တဲ့ဥစ္စာကကျလို့ရှိရင်ဒီနေရာကကျလို့ရှိရင်တကယ်လို့ x က30ထက်ကြီးနေတဲ့တောက်လျှောက်မှာဒီနေရာကို run မယ်တကယ်လို့ x က30ထက်ငယ်တဲ့ခါကျလို့ရှိရင်ဒီနေရာကို run မယ်ဆိုတဲ့ဟုတ်ပြီလားကျွန်တော်ချိုးလူတွေအခုမှစလေးလာနေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့ချိုးအပိုင်းတွေနားမလည်ဘူးဖြစ်နားမလည်နိုင်ဘူးဖြစ်နိုင်လောက်မထင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာကိုပြန်ပြီးတော့ဒီဗီဒီယိုပြန်လုပ်တာပုံမှန်ဆိုလို့ရှိရင်ကျွန်တော်ဒီ code ကိုပဲ share မယ်လို့ပြောခဲ့တယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ရှင်းပြလို့ဆိုတာနားလည်ပြီလို့ပြောနေတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာ module နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြရမယ်ဒီဗီဒီယိုကျွန်တော်ဒီနားမှာရက်လိုက်မယ်ရန်အရှိမဖြစ်အောင်နောက်ထပ်ဗီဒီယိုမှာကျွန်တော်ထပ်တွေ့ကြတော့ပါ See ya